မင်္ဂလာပါခင်ဗျာဘုရားသခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးကြားစေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။မတ်လ23ရက်ရှင်ဘုရင်ကလည်းထို့သို့ငါမယူရစင်စစ်အဖိုးပေး၍ငါဝယ်မည်ကိုငွေမကုန်ဘဲငါ၏ဘုရားသခင်ထာဝရဖျားအားမိရှုရာရက်မပူဇော်လိုဟုအာယောနအားဆိုသဖြင့်ဓမ္မရန်ဆွေဒုတိယဆောင်အခန်းကြီး24အငယ်24ဘုရားသခင်သည်ကာလနာဘေးကိုငြိမ်းစေသည့်အရ၌မီးရှို့ရာပူဇော်တကားကိုပူဇော်ရန်ဒါဝိဒ်မင်းကြီးအားမာချသောအခါအာယောနကကောက်နယ်တလင်းမီးရှို့ရာရစ်အတွက်နွားများနှင့်ထင်းအတွက်ကောက်နယ်တစားစသည့်တို့ကိုလက်ဆောင်အဖြစ်ဆက်သ၏သို့သောဒါဝိဒ်မင်းကြီးသည်၎င်းတို့ကိုအဖိုးခပေး၍ဝယ်ယူရန်အတင်းတောင်းဆိုခဲ့ပါသည်သူသည်ကိုငွေမကုန်ဘဲထောက်ရဖျားအားမပူဇော်ခြင်းပါခရိယံဖြစ်ဖို့ရန်မိသည့်အဖိုးအခမှာပေးဆံမလိုကြောင်းကျွန်တော်တို့သိကြပါသည်သို့သောစစ်မှန်သောတပည့်တော်၏အသက်တာသည်များစွာသောအဖိုးအခပေးရကြောင်းကျွန်တော်တို့သိသင့်ပါသည်မိသည့်အဖိုးအခမှမပေးရသောကိုးကွယ်သည့်ဘာသာသည်တန်ဖိုးမရှိပါကျွန်တော်တို့စက္ကန့်မှု၏အတိုင်းအတာကိုအစဉ်ပြေမှုပေးရမည့်အဖိုးအခနှင့်တတောင့်တတာရှိမှုစသည်တို့အပေါ်၌အခြေပြုပြီးမကြာခဏဆုံးဖြတ်ချက်ချကြပါသည်ဟုတ်ကဲ့ပါကျွန်တော်တို့မမော်ဘူးသို့မဟုတ်ခေါင်းမကိုက်ဘူးဆိုရင်ဆုတောင်းအစီဝေးလာကြပါမည်ဟုတ်ကဲ့ပါကျွန်တော်တို့တောင်ပေါ်အပန်းဖြေသွားမည်ရက်ဖြစ်သည့်စနေနေ့တနင်္ဂနွေရုံးပိတ်ရက်နေ့မတိုက်ဆိုင်ရင်ကျန်းစာတင်တန်းတို့လာပြီးတင်တန်းပို့ချပါမည်စသဖြင့်စီစဉ်ဆုံးဖြတ်တတ်ကြသည်ပရိသတ်ရှိ၌ဆုတောင်းရန်တတိခံရန်နှင့်ဧဝံဂေလိတရားဟောပြောရန်ကြောက်ရွံ့ချသောကြောင့်ကျွန်တော်တို့သည်တိတ်ဆိတ်ရက်နေကြသည်တန်းကောင်နှင့်ခွေးလေးများကောက်ယူရမှာကိုကြောက်ရွံ့ချသောကြောင့်ကေတင်ချင်းသာသနာလုပ်ငန်း၌ပါဝင်ရန်ဆန္ဒမရှိကြချေ။မြွေများနှင့်ကင်းမီကောက်များကိုကြောက်လန့်ဆက်ဆုပ်သောကြောင့်အဝိသာသနာနှင့်အကြောင်းကိုမစင်စားလိုကြပါကျွန်တို့၏ပေးကမ်းခြင်းသည်အနှစ်နာခံ၍ပူဇော်ခြင်းမျိုးဖြစ်မည်အစားနှုတ်ဖျားနှင့်သာပေးကမ်းခြင်းမျိုးမကြာခဏဖြစ်တတ်သည်ရှိသမျှပေးလူသောမုတ်ဆိုးမှကဲ့သို့မပေးလူကြဘဲအနည်းငယ်သာပေးလူကြသည်ကျွန်တို့၏ဧည့်သည်ဝတ်ပြုခြင်းသည်လည်းအကုန်အကျအပေါ်၌၎င်းအစင်မပြေမှုနှင့်အိမ်၏ရှုပ်ထွေးပေးရည်နေသောအရာအပေါ်၌အခြေပြုရက်ဆုံးဖြတ်ကြသည်မိမိ၏အိမ်ထဲ၌ခင်းထားသောကိုယ်စုံများကိုအရက်မူသောသူတို့ကသူတို့၏အံပတ်များဖြင့်အယောင်ပြက်စေသည်ဟုတတိခန့်သောဧဝံဂေလိဆရာကဲ့သို့ဧည့်သည်ဝတ်မပြုကြပါကျွန်တော်တို့သည်သူတစ်ပါး၏ဝိညာဉ်ရေးသို့မဟုတ်ကာယရေးလိုအပ်မှုများအတွက်အကူအညီပေးဖို့ရန်အချိန်မရွေးအိမ်ရာပေါ်မှနိုးထရန်ဆန္ဒရှိသောတင်းအုပ်ဆရာကဲ့သို့မဖြစ်ကြပါကျွန်တို့တို့သည်မိမိတို့၏ရေသွင်းရောဗာမွေရာပေါ်၌အိပ်သောအခါအကူအညီလိုအပ်သောသူများအားကူညီခြင်းစိတ်ပျောက်သွားပါသည်ခရစ်တော်ကကျွန်တို့အားခေါ်သောအခါတိုင်းတွင်ကျွန်တို့သည်မိမိကိုယ်ကိုဤသို့မိခွန်းများကိုမေးရန်စိတ်အားထက်သန်ကြသည်ကျွန်တို့အတွက်ဘာရဆရာရှိသလဲသို့မဟုတ်လောက်ခပေးရမှာလားအမှန်မေးတင်သောမေးခွန်းမှာအမှန်တကယ်အဖို့အခပေးရသည့်ပေးလူခြင်းလားဟု၍ဖြစ်သည်ဝိညာဉ်အသက်တာ၌အရာရာတိုင်းဤအဖို့အခသည်၎င်းအတွေ့ပေးရသည့်တန်ဖိုးထက်ပို၍များသင့်ပါသည်ဟုပြောဆိုခြင်းသည်မှန်ပါသည်ကျွန်တို့၏ရွေးနုတ်ကယ်တင်ခြင်းဤအဖို့အခမှာကျွန်တို့၏ကယ်တင်ရှင်ယေရှု၏အသက်ဖြစ်ကြောင်းကျွန်တို့ဆင်ခြင်အောင်မေ့သောအခါကျွန်တို့သည်သူအတွက်အဖို့အခပေး၍အသက်ရှင်ခြင်းနှင့်အနစ်နာခံ၍အသက်ရှင်ခြင်းမှတွန့်ဆုတ်ခြင်းသည်တိမ်ပြင်း၍အာနေသောအသက်တာဖြစ်ပါသည်။သခင်ယေရှု၏ဂျေဇုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေသတည်း။အာမင်။